ဆောင်ရွက်ကြတဲ့ဒေသကားတွေကဒုတိယမင်းသားလေးထယ်ဆောင်ရပေါ့။မြန်မာပြည်သက်တွေထယ်ဆောင်လို့တည်ကြတဲ့ဆောင်ရွက်ကြတဲ့ဒေသကားတွေမှာမင်းသားဝင်ပေးဟာ။တန်ကိုရီးယားနုပညာလောကမှာနောက်တစ်ယောက်ထပ်ပေါ်လာဖို့မဖြစ်နိုင်ဘူးလို့ယူဆကြတဲ့မင်းသားဖြစ်ပါတယ်။ရွေးရည်သွင်းပြန်ပိုင်းမှာတမကန်တရုတ်ဆောင်ရည်ချင်တဲ့ဇာကောင်ကိုပြည်ပြန်နိုင်မှုတွေဟာဟိုမင်းကိုအကောင်ဆုံးမင်းသ
ကျွန်တော်ကိုပြပြပေးတော့ပါမယ်။နာမည်ရင်းဟာကင်တူချင်းဖြစ်တဲ့ဝန်မေဟာထောက်900ခုနှစ်ဆယ်ခုနှစ်ခုနှစ်မှာမွေးဖွားခဲ့ပါတယ်။အမေဖြစ်သူကလေလုတ်တဲ့သူဖြစ်ပြီးတော့မိုင်းတွဲအလုတ်သမားဖြစ်တဲ့ဖခင်ဖြစ်သူနဲ့အတူနေထိုင်ခဲ့ရတဲ့ဝန်ဘင်းရဲ့ငယ်ဘဝဟာအတော်လေးကိုပျော်စရာကောင်းတဲ့အချိန်တွေဖြစ်ခဲ့ရပါတယ်။တနေ့ကစောက်ကစားပြီးတော့ညနေမှာအိမ်ပြန်ရောက်လာလ
ွေရပြီးတဲ့နောက်မှာတရုတ်ဆောင်လူသစ်စုဆောင်းတဲ့ရုပ်သံလွှဲကုမ္ပဏီတစ်ခုကိုရှောက်ထားခဲ့ပါတယ်။ဝင်ခွင့်ရပြီးနောက်ပိုင်းမှာတရုတ်ဆောင်သင်တန်းတွေကိုစက်တိုက်တက်ခဲ့ပြီးတော့1998ခုနှစ်ကစပြီးတော့အရန်ဇက်ကောင်တွေနဲ့ဇက်ကောင်သေးလေးတွေမှစတင်တရုတ်ဆောင်ခဲ့ပါတယ်။နောက်ပိုင်းမှာတော့သူ့ရဲ့တရုတ်ဆောင်အရေးချက်နဲ့ရုပ်ရည်တွေကြောင့်လူတွေစတင်ပြီးတော့တတိထားလာမိပြီးတော့နာမည်ကြီးမင်းသားတစ်ယောက်ဖြစ်လာခဲ့ပါတယ်။ဟွန်ဘေးဟာ RNA My Heart Drama မှာလည်းဒုတိယဇက်ကောင်အနေနဲ့ပါဝင်တရုတ်ဆောင်ခဲ့ပြီးတော့သူ့ရဲ့ဒီဒရမာတွေကထဲဆောက်ဇက်ကောင်ဟာကွေဒရမာပရိသတ်တန်ချစ်ကြတဲ့ဇက်ကောင်ဖြစ်လာခဲ့ပါတယ်။ Secondly Symptom လို့ခေါ်တဲ့အယံမင်းသားတွေကိုပထမမင်းသားတွေထက်ပိုပြီးတော့ချစ်ကြတဲ့ချက်ကလည်းဟွန်ဘေးကြောင့်ပဲစတင်လာခဲ့တာဖြစ်တယ်လို့ဆိုနိုင်ပါတယ်။ဒီဒရမာဟာသူ့ကိုထိတ်တန့်စိတ်မြင့်မင်းသားတစ်ယောက်ဖြစ်စေခဲ့တဲ့အပြင်အမေရိကန်ပရိသတ်တွေကိုလည်းအများကြီးပိုင်ဆိုင်စေခဲ့ပါတယ်။2009နှစ်မှာလည်းဂျပန်နဲ့ကိုရီးယားပူးပေါင်းရိုက်ကူးထားတဲ့ရုပ်ရှင်မှာထပ်ပြီးတော့ပါဝင်ပြီးတော့ပြင်ပအောင်မြင်မှုကိုပို့ပြီးတော့တိုးချဲ့နိုင်ခဲ့ပါတယ်။2004ခုနှစ်မှာနောက်ထပ်ထိုင်းကုခိုင်တောင်ကိုရီးယားနိုင်ငံတွင်မှတောင်းမှာမယုံကြည်နိုင်လောက်ဆရာကောင်းတဲ့ကြီးစုသူပမာဒတွေကိုခံခဲ့ရတာဖြစ်ပါတယ်။နာမည်ကြီးတဲ့အပြင်ဇလန်ဆက်အိမ်ကောင်းမွန်တာကြောင့်ဟိုမင်းရဲ့ကားတော်များများဟာလူလူကြားမှာပါအောင်မြင်ပြီးတော့နာမည်ကြီးမင်းသားတစ်ယောက်အနေနဲ့သတ်မှတ်ခံခဲ့ရပါတော့တယ်။2004ခုနှစ်မှာတော့ဝန်ဘေးဟာတောင်ကိုရီးယားရုပ်ရှင်လောကရဲ့ Legendary ရုပ်ရှင်ဖြစ်တဲ့ The Man from Nowhere ကိုရိုက်ကူးခဲ့ပါတယ်။ဒီဒရမာဟာစစ်မှုထမ်းပြီးနောက်ပြန်လည်ရိုက်ကူးထားတဲ့ကားဖြစ်သလိုဇလန်ကောင်းမွန်မှုနဲ့တရုတ်ဆောင်ဆန်းရည်တွေကြောင့်အကောင်းဆုံးရုပ်ရှင်အဖြစ်သတ်မှတ်ထားကြတဲ့ရုပ်ရှင်ဖြစ်ပါတယ်။2000ဝန်းကျင်လူတွေတိုင်းသိရှိကြတဲ့ရုပ်ရှင်အဖြစ်သတ်မှတ်လို့ရသလိုအကောင်းဆုံးရုပ်ရှင်လို့တောင်တင်စားကြတဲ့ဒီရုပ်ရှင်ကိုရိုက်ကူးပြီးနောက်ပိုင်းမှာဟိုမင်းဟာနုပညာလောကကနေပျောက်ကွယ်သွားခဲ့ပါတယ်။2012မှာတော့အတူတူအလုံးလုံးဖို့တဲ့မင်းသမီးလီနာယောင်နဲ့တွဲနေပြီးဖြစ်ကြောင်းတရားဝင်ကြေညာပြီးတော့2015မှာလက်ထပ်ခဲ့ကြပါတယ်။ဟိုမင်းဟာအကြောင်းရင်းမဲ့မဲ့ရရမရှိပေမဲ့ဖန်သားပြေပေါ်မှာထပ်မပေါ်လာတော့ဘဲနဲ့ဒရမာနဲ့ရုပ်ရှင်အသစ်ကန့်လန့်မှုတွေကိုလည်းတောင်းဆောင်ငင်းဆန်ခဲ့ပါတယ်။တွင်ကြီးခဲ့တဲ့ဒရမာတွေအများစုဟာနာမည်ကြီးဇာတ်လမ်းတွေဖြစ်လာပြီးတော့တခြားမင်းသားတော်တော်များများကိုထိတ်တဲမင်းသားဖြစ်လာစေခဲ့တဲ့ဇာတ်လမ်းတွေဖြစ်ပါတယ်။ The Center of the Sun Train to Busan လိုမျိုးဒရမာတွေကိုငင်းခဲ့ပြီးတော့အနုပညာလောကကနေပျောက်ကွယ်နေတဲ့ဝမင်းဟာဇာတ်လမ်းရွေးချယ်မှုကိုတင်းကျပ်တာကြောင့်အခုချိန်ထိဇာတ်ကားတွေထပ်မရိုက်ဖြစ်တော့ကြောင်းသူမိမဖြစ်သူမင်းသမီးကပြောခဲ့ပူပါတယ်။အခုနောက်ပိုင်းမှာမင်းသားဝမင်းဟာအနုပညာလုပ်တွေကိုပြန်လုပ်ဖို့စဉ်းစားနေတယ်လို့သိရပေမဲ့ပြည်သက်တွေကတော့သူ့ရဲ့ငွေရမှုတွေကိုအလဲဟတ်သက်ဖြုံးတီးလိုက်မိတယ်လို့ခန့်စားပြီးတော့ပြောနေကြတာဖြစ်ပါတယ်ရှင်။